KM မြို့သားစီယုံ KM မြို့ဒုတိယဥက္ကဋ္ဌဟောင်းနော်စီဖိုးရာစိန်ဟာဇွန်လ24ရက်နေ့မှာကွယ်လွန်သွားပါတယ်။ KM မြို့သမီးအစီယုံရဲ့အထွေထွေအတွင်းရမှုဟောင်းလည်းဖြစ်တဲ့ဘတ်တိုနော်စီဖိုးရာစိန်ဟာတအိမ်ကင်ဆာယောဂါကြောင့်နာမကျန်းဖြစ်နေပြီးထိုင်းနိုင်ငံမှာဈေးကူတခံယူနေရင်းကွယ်လွန်သွားတာဖြစ်တယ်လို့နီးစပ်သူတယောက်ကပြောပါတယ်။ပတိုနော်စီဖိုရာစင်ကကရင်တော်လှန်ရေးမှာအမျိုးမျိုးသောတာဝန်တွေကိုထမ်းဆောင်ခဲ့သူကရင်အမျိုးသမီးခေါင်းဆောင်တယောက်ဖြစ်ပြီး KNU ရဲ့15ကြိမ်မြောက်ကွန်ဂရက်မှာဒုဥက္ကဋ္ဌတာဝန်ပေးအပ်ခြင်းခံရတာဖြစ်ပါတယ်။ပတိုနော်စီဖိုရာစင်ဟာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL စစ်ဦးစီးချုပ်ဟောင်းနဲ့ကရင်အမျိုးသားအစည်းအရုံးဥက္ကဋ္ဌဟောင်းဘိုးချုပ်ကြီးစောတာမလာဘော်ရဲ့သမီးဖြစ်ပြီးဝေးချင်း၈ယောက်ထဲက၄ယောက်မြောက်ဖြစ်ပါတယ်။ပတိုနော်စီဖိုရာစင်ဟာကွယ်လွန်ချိန်မှာအသက်69နှစ်ရှိပြီဖြစ်ပါတယ်။